ကျောင်းသားကျောင်းသူများဒေသနေပြည်သူများမူရစေဝါသုံးဆွဲခြင်းမှရှောင်ကျဉ်စေရန်မူရစေဝါအနေနှင့်ပတ်သက်၍အသိပညာဘုံတူတာရရှိစေရန်ရည်ရွယ်၍2024ခုနှစ်ဇွန်လ26ရက်နေ့မှကြာရောက်မည်။အပြည့်ပြည့်ဆိုင်ရာမူရစေဝါအလွယ်တုံးမှုနှင့်တရားမဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနှင့်အထင်အမှန်အသိပညာပေးတော်ရှိုးဆွေးနွေးပွဲကိုယနေ့နံနက်10နာရီကမြို့ဦးစီးဌာနရုံးရှိလူမှုအခြေပြုဘဝဌာန Community Center ခန်းမမှာပြုလုပ်ခဲ့တယ်လို့သိရပါတယ်။တော်ရှိုးဆွေးနွေးပွဲမှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှချုပ်တန်ကျွမ်းကျွင်သုံးဆော့ဝါကောထုနှင့်အငယ်တန်းစေးနော်ဖလော်ရင်ဟန်တို့ကမူရစေဝါနှင့်စိတ်ကိုပြောင်းလဲစေသောစေဝါများအန္တရာယ်ဟာလူသားမျိုးနွယ်အပေါ်နျူကလ িয়ার လက်နက်ကဲ့သို့ချိန်ချဝါမျိုးလျက်ရှိကြောင်းမူရစေဝါဟာယနေ့တကဘာလုံးရှိလူသားများအားလုံးရင်ဆိုင်ကြုံတွေ့နေရသောပြဿနာတည်းရဲ့ဖြစ်ကြောင်းကိုအခုလိုအကျယ်တဝန့်ဆွေးနွေးခဲ့ကြပါသည်မင်္ဂလာပါရှင်ကျွန်မကတော့ပြင်ကြားရေးနေပြည်သူ့ဆက်ဆံရေးဦးစီးဌာနလိုက်သူမျိုးရုံမှာအငယ်ရင်းစီးရေးနော်ဖလော်ရန်ဖြစ်ပါတယ်ရှင်မူရစေဝါနဲ့စိတ်ကိုပြောင်းလဲစေတတ်တဲ့ဇေဝါတွေရဲ့အနေကဒီနေ့တစ်ကမ္ဘာလုံးမှာရှိတဲ့လူသားတွေရင်ဆိုင်ကြုံတွေ့နေရတဲ့ပြဿနာတရဖြစ်တာကြောင့်မလို့ဇွန်လ26ရက်နေ့မှာကြားရောက်မယ်အပြည်ပြည်ဆိုင်ရာမူရစေဝါအလွယ်သုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ပွဲရေးနေအထိမ်းအမှန်နေနဲ့တော်ရှိုးမှာပါဝင်ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမူရစေဝါဆိုတာဘယ်လိုအရာတွေကိုခေါ်တာလဲ။မူရစေဝါသုံးဆွဲရခြင်းအကြောင်းရင်းတွေကိုပြောပြပေးပါဦး။လူသားမျိုးနွယ်တရားလုံးကိုအနေဖြစ်စေတဲ့မူရစေဝါအနေနဲ့ပပျောက်ဖို့အတွက်အပြည်ပြည်ဆိုင်ရာမူရစေဝါနဲ့တရားမဝင်ရောင်းဝယ်မှုတိုက်ပွဲရင်းနှီးအတိုင်းအမှတ်ကိုဇွန်လ26ရက်နေ့မှာကမ္ဘာကုလသမဂ္ဂအတူတူညီလာခံက1988ခုနှစ်ကစပြီးတော့ကျင်းပပေးခဲ့ပါတယ်။မူရစေဝါဆိုတာကအရက်ဈေးကြောင့်ဝင်းပြူအဗက်တမင်ဈေးပြားစားတဲ့သမားအလျောက်ရရှိတဲ့ဈေးဝါတွေအပြင်ကိုလူတွေကထောက်လုံလိုက်တဲ့မူရစေဝါတွေရောအကုန်ပါပါရဲ့မူရစေဝါအုပ်စုအမျိုးအစားတွေကိုသူတေတီတွေကဓာမိုင်အုပ်စုစိတ်ကြွအုပ်စုစိတ်ငြိမ်အုပ်စုအငွေပြန်ဓာတုပေတာအုပ်စုအယုံချောက်ချားစေတဲ့အုပ်စုဆိုပြီးတော့အုပ်စု၅စုခွဲခြားသတ်မှတ်ထားပါရဲ့မူရစေဝါသုံးစေရတဲ့အကြောင်းရင်းတွေကတော့စူဇန်းလူချင်းဇက်တက်လူချင်းအပေါင်းတင်ပါခြင်းဘုဒ္ဓတာနေပါခြင်းစိတ်ပိုင်းဆိုင်ရာဓမ္မမုံရုပ်ပိုင်းရာယောဂတကူကိုကြောင့်ဈေးအဖြစ်သုံးစွင်လာနေပြီးတော့ဆက်လက်သုံးစွင်ရခြင်းလူမွေရေးပြဿနာမိသားစုပြဿနာတွေကြောင့်သုံးစွင်ရခြင်းဆိုပြီးတော့ဖြစ်ပါတယ်။မွေးစေဝါသုံးစွင်ခြင်းကြောင့်စိတ်ပိုင်းဆိုင်ရာစိုးကျိုးတွေကိုပြပေါ်စေသလိုရောက်ပိုင်းဆိုင်ရာစိုးကျိုးတွေကိုလည်းပြပေါ်စေပါတယ်ရှင်။မွေးစေဝါသုံးစွင်မှုတွေမှာဖြစ်တတ်တဲ့လက္ခဏာတွေနဲ့မွေးစေဝါသုံးစွင်မှုကလူအဖွဲ့အစည်းအတွက်အန္တရာယ်ရှိစေသလားဆိုတာကိုဆွေးနွေးပြပါဦး။မူရစေဝါသုံးစွဲသူတွေရဲ့လက္ခဏာတွေဟာအများအပြားမျက်စိတငယ်အင်ကျင်တာငင်းငိုက်နေတတ်တာဇီတို့အရာတွေတွေ့ရှိရတာမျက်စိနာပောင်းပါနဲ့မျက်စိတွေကိုပုတ်တက်နေတတ်တာထိုင်မိုင်းနေကွေးစွာစကားပြောဆိုနေတတ်တာအလင်းရောင်ကိုကြောက်ပြီးတော့အမောင်းထဲမှာလဲလျောင်းနေတတ်တာမျက်လုံးပြူပြီးတော့မျက်ကွင်းနေတာတာမမုံမျက်ကွင်းညိုတာတခါတရံအော့အန်တာအယုံစိုးဆိုင်မှုမရှိတာနဲ့ကနာမငိမ့်ဖြစ်တာကတော့ငိမ့်ဖြစ်တာနဲ့စကားများတာစိတ်တူလွဲစိတ်ဆိုးလေတာတွေဖြစ်ပေါ်တတ်ပါတယ်မူရစေဝါသုံးစွဲမှုကလူအပွဲစည်းတရားလုံးအတွက်အနည်းရှိပါရဲ့သုံးစွဲသူတူတယောက်တည်းအတွက်အနည်းရှိတာမဟုတ်ဘဲနဲ့သူနဲ့ဆက်စိတ်နေတဲ့မိသားစုတွေပတ်ဝန်းကျင်တွေကပါအနည်းရှိနိုင်ပါတယ်မူရစေဝါပြည့်ပြည့်ရောင်းချတဲ့သူတွေရဲ့အတိတ်ကပြစ်မှတ်ကတော့ကျောင်းသားလူငယ်တွေဖြစ်တဲ့အတွက်မိဘဇရာတွေအနည်းနဲ့ကိုယ့်ရဲ့သားသမီးတွေတပည့်တွေကိုလမ်းမမရောက်စေဖို့မူရစေဝါအနည်းနဲ့ပတ်သက်တဲ့အသိပညာပေးမှုတွေကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးဖို့လိုအပ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဇွန်လ26ရက်နေ့မှာကြာရောက်မယ်အပြည်ပြည်ဆိုင်ရာမူရစေဝါအလွှဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ပွဲရေးနဲ့အတိတ်အမှန်အဖြစ်တော်ရှိုးအစီအစဉ်မှာပါဝင်ဆွေးနွေးခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်မူရစေဝါသုံးဆွဲမှုဟာလူငယ်လူရွယ်များအတွင်အများဆုံးဖြစ်ပေါ်နေတဲ့အလေအထားဖြစ်ပြီးအသည့်အဆန်းကိုစူးစမ်းလို့တဲ့လူငယ်များအကြားမူရစေဝါအသည့်အဆန်းများဖြင့်ဆွဲဆောင်လာကြပါတယ်ဒါကြောင့်မို့မိမိတို့တာသမီများ၏ပတ်ဝန်းကျင်မှာမူရစေဝါကင်းစင်ရေးလူငယ်လူရွယ်များကိုယ်တိုင်အတိတ်တရားဖြင့်မူရစေဝါသုံးဆွဲမှုရှောင်ရှားရေးကိုမိမိတို့၏တာဝန်တရားအဖြစ်ခံယူဆောင်ရွက်ကြရမည်ဖြစ်ကြောင်းအခုလိုတင်ဆက်လိုက်ရပါတယ်။ကျွန်မခင်လင်းတွေပါရှင်။ဒီသတင်းကိုလိုက်တော်မျိုးပြန်ကြားရင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနကရုပ်ပေးပို့ထားတာဖြစ်ပါတယ်။